ောင်မြင်နေကြအရင်တည်းကနေအောင်မြင်နေပြီလူတိထားတဲ့အနုပညာရှင်တွေဖြစ်နေပြီ။ဘာကြောင့်မလို့သူတို့စီမှာတွားပြီးတော့တစ်ခါကျရင် Facebook မှာသူတို့တွဲပြီးတော့ပုံလေးရိုက်ပြီးတော့ပြောရမယ်ဆိုဖားနေကြပါလေ။သူတို့စီမှာအလုပ်ရဖို့အရေးတွားပြီးတော့ဖားနေသူတို့ဇလန်းသူလေးတွေမှာဝင်ရိုက်ရတာကိုပျော်နေကြတာ။ကျွန်တော်လို့ဆိုမလုပ်ဘူးလေ။ဟုတ်လား။ဟိုမျိုး Facebook Selling နဲ့ကိုတန်းနေအောင်တူမတူတာ။သူတို့က Facebook Selling ဆိုတာ live မှာဘလူပြန်လုံနေလို့ဟုတ်လား။ဟိုလူတိတွားပြီးတော့ဟိုလူတိသွားတယ်တို့ပေမဲ့တန်းရပြောမယ်ဆိုရင်သူ့မသူသူတို့ entertainment တမားကျွန်တော်တို့ကဒီတယောက်ဆောင်အနုပညာတမားဖြစ်သွားပြီဟောမင်္ဂလာပါဗျအတိကကကျွန်တော်တို့ဒီတယောက်ဆောင်နေပေါ့နော်အရင်ကကျွန်တော်ရှေ့က senior ကြီးလည်းပါပါတယ်ကျွန်တော်တန်းနေလည်းပါတယ်လေချို့ဆိုရင်တကယ်ဟိုနမေကြီးတရုတ်ဆောင်တွေလည်းပါတာပဲသူတို့တွေကပြောမယ်ဆိုရင်သူတို့ကိုယ်ပိုင်လှုပ်လို့ရတယ်သူတို့ကိုယ်တိုင်မလှုပ်ဘဲနဲ့ဒီဟိုပါပေါ့ဒီပြောမယ်ဆိုရင် level ချင်းရှင်မယ်ဆိုရင်ဒါသူတို့တွေဆိုတာအနုပညာသမားလို့တမအဆင့်နည်းမှမရှိဘူးအဲ့ဒါတိတ်မဲ့သမားတွေလောက်ပဲရှိတယ်ဒီ Facebook Selly တို့ကျွန်တော်တို့ဒီ YouTube တို့ဟလာဒီဟွာတို့ဆိုတာကျွန်တော်တို့အနုပညာသမားအဆင့်ကိုမရောက်လာသေးဘူးအဲ့ဒါကိုသူတို့တွေကအဲ့လိုဆယ်လီတွေကိုသူတို့ကအောက်ကိုတဆင့်နှိမ်ပြီးတော့အလုတ်သွားပြီးတော့တောင်းနေကြတဲ့အနေထားဖြစ်နေတာပေါ့လက်ရှိအနေထားရပါဘောနိအဓိကကကျွန်တော်သူတို့ကိုတရုတ်ဆောင်တွေကိုကျွန်တော်ပြောချင်တာသူတို့ကိုယ်တိုင်သူတို့လိုမျိုးဒီအဲ့ Facebook ဆယ်လီ YouTube ဆယ်လီအလား TikTok ဆယ်လီတွေလိုမျိုးသူတို့ကိုယ်တိုင်အကောင့်တွေဖွင့်ပြီးတော့ page တွေဖွင့်ပြီးတော့ဟလာ YouTube ဆိုလဲ YouTube channel တွေဖွင့်ပြီးတော့ကိုယ်တိုင်လုံလုံရတဲ့အနေထားတစ်ခုရှိရယ်ကိုပိုင်ဟိုအောင်မြင်နေကြအရင်ကတည်းကနေအောင်မြင်နေပြီလူတိထားတဲ့အနုပညာရှင်တွေဖြစ်နေပြီ။ဘာကြောင့်မလို့သူတို့စီမှာတွားပြီးတော့တစ်ခါကျရင် Facebook မှာသူတို့တွဲပြီးတော့ပုံလေးရိုက်ပြီးတော့ပြောရမယ်ဆိုဖားနေကြပါလေ။သူတို့စီမှာအလုပ်ရဖို့အရေးတွားပြီးတော့ဖားနေသူတို့ဇလန်းသူလေးတွေမှာဝင်ရိုက်ရတာကိုပျော်နေကြတာ။ကျွန်တော်လို့ဆိုမလုပ်ဘူးလေ။ဟုတ်လား။ဟိုမျိုး Facebook ဆယ်လီနဲ့ကိုတန်းနေအောင်တူမတူတာ။အော်ကျွန်တော်ဆိုရင်ခေါင်းဆောင်မင်းသားအနေနဲ့ view စကားအနေနဲ့ဆိုရင်ငါးကားလောက်ရိုက်ခဲ့ဘူးတယ်ရုပ်ရှင်ဆိုလည်းခေါင်းဆောင်အနေနဲ့တကားရိုက်ခဲ့ဘူးတယ် scan ဆိုရင်ဟလာရုပ်ရှင်အနေနဲ့ဆိုရင်ကျွန်တော်6ကား9ကားလောက်ရှိကျွန်တော်ရိုက်တာဟလာ DVD ကားအရင်တော့ DVD ကားဆိုလည်းကျွန်တော်6ကားလောက်ရှိပြီဟလာ view ကားဆိုရင်ကျွန်တော်ရီတောင်မီတိုင်းတော့view စကားဆိုရင်ဟလာ50လောက်ကိုကျွန်တော်ရှိနေရိုက်ခဲ့သို့ပေမဲ့ပေါက်တကားရှိလို့မပေါက်တကားရှိရဲ့သို့ပေမဲ့ဟိုကျွန်တော်တို့ကအနုပညာတန်းနည်းကိုဒါဝင်သွားပြီလို့ပြောလို့ရတယ်ခဏတော့နာမည်ကြီးတယ်လို့ဆိုလိုတာမဟုတ်နာမည်ကြီးချင်းမကြီးချင်းနဲ့ဒါသွားရှင်လို့မရအောင်သူတို့က Facebook ဆယ်လီဆိုတာ live မှာဘလူပြန်လုံနေလို့ဟုတ်လားဟိုလူတိသွားပြီးတော့ဟိုလူတိသွားတယ်တို့ပေမဲ့တန်းရပြောမယ်ဆိုရင်သူ့မသူသူတို့ entertainment မှာကျွန်တော်တို့ကဒီတယောက်ဆောင်အနုပညာသမားဖြစ်သွားပြီလုံလို့ရနေပြီနာမည်တစ်ခုရှိထားပြီလူချမ်းနေအားစားပဲပြောမယ်ဆိုဟိုတလောကဆိုကျွန်တော်လူချမ်းထဲမှာကလိုက်တို့ဖွဲ့သူတို့ဟာတာလေးလောက်ပြီးတော့တက်တော့မှာတော်တော်ပေါက်သွားတယ်လူတိသွားတယ်သူတို့ဖုန်းမရှိရတော့မှအားလုံးဝိုင်းပြီးတော့လောက်ရသူတို့လည်းဆယ်လီဖြစ်သွားတာ Facebook ဆယ်လီပြန်ဖြစ်သွားတယ်တက်တော့ဆယ်လီဖြစ်သွားပရိသတ်တွေကမင်းကတော့ပြာတမယောက်တော့ပြောနေမင်းကိုယ်တိုင်ကမပါလို့လဲအရင်တုန်းကတော့ကျွန်တော်မလုတ်ခဲ့ဘူးမလုတ်ခဲ့တယ်ကျွန်တော်ဟိုကိုဗစ်မတိုင်ခင်အထိကိုဒုတိယပထမ wave လောက်ကိုကျွန်တော်ကိုကြီးနဲ့အလွဲများဆိုရဲဇလန်ဒူလေးတွေဟာတလေးကျွန်တော်ရိုက်လိုက်တယ်သူအမေခဏလို့ဒီနောက်ပိုင်းကျတော့ဟိုအဲ့ဒါ YouTube page တွေပါထောင်အကောင့်တွေထောင်ပြီးတော့ကျွန်တော်လုတ်လိုက်တယ်သူအမေကျွန်တော်ကတော့အဲ့မှာနေတခိုင်းရက်သွားပါလေလက်ရှိချိန်တွေကတော့စီးပွားရေးဘက်ကိုပိုလဲ့ဖြစ်နေတာပေါ့အဲဆုံးလို့ကျွန်တော်ကသူကိုကျွန်တော်ကဟိုခဏတော့လို့နေပြီးတော့ပြောတာတော့မဟုတ်ဘူးတို့ပေမဲ့သူတို့ကိုယ်တိုင်တခါကျရင်ဟိုစီနီယာတွေကိုသူတို့ကိုယ်တိုင်အနုပညာလောကတဲ့ဝင်မယ်ဆိုတော့သူတို့ကိုယ်တိုင်လည်းစီနီယာတွေကိုဟိုပေါ့ respect ပေးရမှာပေါ့ respect ပေးရမှာအဲ့လိုမြင်တယ်တခါကျရင် level တန်းနေကြည့်ပေါင်းတာလဲကျွန်တော်မကြိုက်ကိုယ်ကိုယ်တိုင်ကလည်းဟိုကိုတဲ့အမျိုး level မြင့်တဲ့တရုတ်ဆောင်နေဆိုရင်ကို respect ခုပေးတယ်ဟုတ်လားကိုတဲ့ငယ်တဲ့ဟိုကိုယ်ငယ်တဲ့တယောက်ကကို level လာပေါင်းလဲကိုသိမကြဲဘူးအဟိုတန်းချင်းခွဲတာတော့မဟုတ်ဟိုခဏတော့လို့အနေထားတစ်ခုရှိကိုရှိရမှာပေါ့သူတို့ကိုယ်တိုင်ကတခါကျရင်တကယ်တရုတ်ဆောင်လေးနဲ့ level တန်းနေနဲ့
ပုံစံမျိုးအချိုးမျိုးချိုးလာမျိုးကြည့်ပြီးတော်တော်အမြင်ကက်လာတော်တော်အမြင်ကက်လာအဲ့အရာတွေပါအောင်အဲ့ဒါကြောင့်တော်တော်နာနာလေးတိတ်လိုက်တာတချို့ဟိုဖီဗိုဆယ်လီတို့တစ်တော့ဆယ်လီတို့တချို့လည်းတကယ်မှတဲလဲရှိတဲ့သူတွေရှိပါတယ်ဒီတိရုပ်ဆောင်လောကတွေဝန်နိုင်ဖို့လာလာဒါတစ်တော့တို့ဒီဇလန်းတို့တို့ခဏတော့လို့ YouTube တို့ဆိုတာလည်းဒါအမှုပညာတွေဝင်တဲ့ဝင်ပေါက်တစ်ခုဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ခဏတော့လို့ဂျူနီယာဆီနီယာဆိုတာရှိ ਉ ရှိရမယ်လေခဏတော့လို့သူတို့ ਨੇ တွဲရိုက်တဲ့သူကပဲအထာမထားတာလားဒါမျိုးပေါ့တကယ်တမ်းဆိုရင်ပြောချင်တာကတော့ကျွန်တော်ကသူတို့ကိုနေချလို့ပြောတာမဟုတ်ကျွန်တော်ရဲ့ကျွန်တော်တို့ဒီအနုပညာတန်းတဲ့လူတွေကိုကျွန်တော်အဓိက main တည်ပြီးတော့ပြောတာသူတို့ဒေါရထွက်လာဂရုဏာဒေါရပေါ့လေလုံးစရာမဟုတ်ဘူးသူတို့ ਨੇ အမျိုးတန်းကိုမတူတာတန်းကိုမတူတာကိုယ့်ကိုယ်လည်းရှက်တဲ့လေကျွန်တော်အဲ့လိုမြင်လို့ဒါပြောတာပေါ့နော်ကျွန်တော်အရင်ကတည်းကအမုန်းခံရတာမကြောက်အမှန်ပြောတာချိန်တာဟိုဟာအရင်တော့ဆိုတော့ရုပ်ရှင်စီးအောင်ဆိုတော့ကျွန်တော်စော်တာပဲလေစော်ရအဓိကကကျွန်တော်ကစော်ရဆိုတာတက်ကိုသူတို့တွေကျွန်တော်ပြောလိုက်တဲ့အချိန်မှာအမှန်တရားတစ်ခုသိလာစေချင်တာဟုတ်လားကိုယ့်ကိုအခုလို့ကျွန်တော်ရုပ်ရှင်စီးအောင်ဆိုတော့ကျွန်တော်အရင်တော့ပြောတော့ကဆိုလဲသူတို့ကိုကျွန်တော်ပြောပြလိုက်တဲ့ထောက်ပြတဲ့အချက်လေးသူတို့တွေခေါင်းထဲရောက်စေချင်တာသူတို့တွေကျွန်တော်မုံမို့မဟုတ်ဘူးတကယ်တမ်းဆိုရင်လေကျွန်တော်ပြောပြတဲ့ဟာမျိုးဟိုသူတို့ကိုဟိုမုံလို့ပြောတာမဟုတ်အဓိကမားတဲ့ချက်လေးထောက်ပြရတယ်ဒါတရုပ်ဆောင်တာပဲဆိုတော့တရုပ်ဆောင်လို့တော့တက်ကောင်းလို့တက်လို့ရတယ်သူကအနုပညာသမားတွေမှာတော့မပါဘူးလို့ကျွန်တော်မြင်တယ်ဘာကြောင့်လဲဆိုသူတို့ကိုယ်တိုင်ခဏတော့လို့ရုပ်ရှင်လောကတွေတို့ဝင်လာနိုင်တာမျိုးတို့ခဏတော့လို့ဗီဒီယိုဇက်ကားဟလာ DVD ခဏတော့လို့ဇလန်တွဲမျိုးတွေပါလာနိုင်တော့ဒါတချို့တွေလည်းအခုဆိုရင်တကယ်ကိုမှတဲလဲရှိလို့ဇလန်တွဲလေးတွေမှာပါလာတာတွေ့ရလေဒါမျိုးဆိုရင်ကျွန်တော်တို့ကလက်ခုပ်သီးပါတယ်ဟိုခဏတော့ဒါဆိုတော့အနုပညာတန်းဝင်သွားပြီပေါ့နော်အဲ့လိုအဲ့သဘောပါအဲ့ဒါကညီမပြီကလုပ်ငန်းရှင်တွေတလွဲမြင်တာပေါ့လေတလွဲအသွေးပေါ့ခဏတုန်းကလို့ရုပ်ရှင်ရုပ်ရှင်မှာအခုဆိုရင်အဲ့လိုဟိုပေါ်ပင်နောက်ကိုလိုက်ကြတော်တော်များတယ်နိုင်ငံတကာဟောလိဝုဒ်တို့ဟောလိဝုဒ်တို့ကိုရီးယားတို့ဟလာချိုင်းနာတို့မှာဆိုရင်ကြည့်ကြည့်လိုက်ချိုင်းနာမှာဆိုရင်လုံးဝတစ်တော့မှာဆိုလုံးဝဆယ်လီပဲအာဗျူဝါနဲတာမို့ဟလာပြီးတော့ဖောလိုဝါနဲတာမို့တို့ပဲရုပ်ရှင်လောကကိုဘယ်လိုမှရောက်မလာသူလောကမှာပဲသူနေကြံခဲ့တာဒါပေမဲ့တချို့တိုးပြီးတော့ပေါက်လာတော့ဟာအယောက်တရားမှာတယောက်လည်းတိုးပြီးတော့ရုပ်ရှင်လောကထဲဝင်လာနိုင်တယ်ဒါပေမဲ့လည်းဟလာရုပ်ရှင်သမားလို့ပြောလို့မရအောင်ကျွန်တော်တို့ဟိုခဏတော့လို့ဟိုဟိုကာဗီလာဒီလိုလောက်တဲ့တယောက်ဆိုရင်အခုချိန်ဒီသူ viewer ကလုံးဝမြန်မာနိုင်ငံကဘာမှာသူက top 10နဲ့မှလောက်ဆင့်ထိလည်းမရှိဘူး1လားပါလားမသိဘူးအဲ့ top 10နဲ့မှာတော့ရှိရဲ့ဒါပေမဲ့ तू ကရုပ်ရှင်လောက तू ဘယ်နှကားရိုက်ဘူးလဲဘသူမှဟိုဟာမလို့ तू ကခဏတော့လို့သူရဲ့ချမ်းသာကြွယ်ဝမှုကခဏတော့တရုတ်ဆောင်တွေတက်ကိုကြော်ရင်လည်းကြော်အမျိုးကြွယ်ဝခေါင်းလည်းကြွယ်ဝသွားနိုင်တယ်ဒါပေမဲ့ခဏတော့လို့တန်းချင်းကိုမကွာဘူးသူ့ကိုဟိုတရုတ်ဆောင်လို့ဘယ်သူမှမသတ်မှတ်ဘူးအဲဆိုလိုချင်တာအဲ့လိုမျိုးပေါ့အခုလက်ရှိချိန်မှာအမျိုးမြန်မာနိုင်ငံကတခါကျင် director တွေတခါကျင် producer တွေကျွန်တော်ကြည့်နေ Facebook မှာဆယ်လီဖြစ်တိုင်းတန်းပြီးတော့ထည့်လိုက်တာမျိုးကြောကျွန်တော်လည်းမကြိုက်ဘူးမကြိုက်ဘူးအဲ့လိုအဲ့ဒါရိုးတိတ်ပြီးတော့ဟိုချက်ချင်းကြီးပြီးပါရဲ့ဆိုရင်အိုက်တင်ကရလားဆိုတော့တချို့ကလည်းကြည့်လိုက်တာမရဘူးပေါ့နော်မရဘူးအဲ့လိုမျိုးဟာကျတော့သူတို့လိုအပ်သေးရလို့ကျွန်တော်မြင်တာပေါ့ဖြည်းဖြည်းချင်းသွားတင်တယ်လို့ထင်တာပေါ့ချက်ချင်းကြီးရုပ်ရှင်တန်းရိုက်ပြလိုက်တာမျိုးဆိုရင်တချို့လည်းတော်ပါတယ်တချို့လည်းကြည်ရတချို့လည်းတော်ရဲ့အဲထဲမှာပါပါတယ်လက်ရှိချိန်နေရောအဲ့လိုဖြစ်နေရမရိုက်ဘူးလို့လည်းပြောလို့မရဘူးခဏတော့လို့ producer ပဲပြောချင်တာproducer တွေပေါ့ producer အရန် only ဖြစ်တဲ့ဟာမျိုးဆိုတော့တေးကြရကျွန်တော်မရဘူးအရန် only ဖြစ်တဲ့အခု live ပေါ်မှာ only selling တွေဗျာပြောမှန်စင်တမ်းမရဘူးပေါ့လေအဲ့လိုမျိုးလူခေါ်ရိုက်တဲ့ driver လည်းခေါ်ရိုက်တယ် producer လည်းခေါ်ရိုက်တယ်တခါချင်းတော့အံ့ဩတယ်ကျွန်တော်အဲ့လိုမျိုးဆိုတော့ဟိုတကယ်မရဘူးအဲ့ဒါတော့ညီမတေးကြခဏတော့တန်တရန်သူ့ item တွေတချို့ဆယ်လီတွေတော်တော်များတော်တော်ကောင်းတာလည်းတွေ့ပြသူတို့နဲ့ဆိုတော့ကျွန်တော်ဟိုဒါလက်ခံရမှာပေါ့လေ